ီဗီဒီယိုကကျွန်တော်တို့ခဲပကြီးရေးဆွဲတဲ့သူတွေကိုအများကြီးရှိရပါတယ်အကဲတင်ကခဲမုံပကြီးကိုရေးဆွဲနေရသူဆိုရင်တော့ကြော်ရလို့ရပါတယ်ဒီမှာကကျွန်တော်တို့ဘာနဲ့ပတ်သက်ပြီးတော့အများဆုံးပြောမလဲဆိုရင်ကျွန်တော်ခဲပကြီးရေးဆွဲတဲ့နေရာမှာတုံးဖြန်းတော့မယ်ပေါ့နော်တုံးဖြန်းတော့မယ်ခဲတံကိုရှိတ်လုတ်ကြတယ်ပေါ့အဲ့လိုရှိတ်လုတ်တဲ့နေရာမှာတစ်ခါလေကြာရင်ကျွန်တော်တို့ရှိတ်တဲ့မြင်းချောင်းတွေကပေါ်နေတာမျိုးတွေပြီးတော့ရင်တုံးတွေမညီတာမျိုးတွေပြီးတော့ရင်အဲခဲတံအကြောင်းဖြစ်ဖြစ်ကျောင်းပေါ်မှာဗန္ဒနာတော့ဖြစ်စီပေါ့เนาะအဲတခုအကြောင်းပေါ့ကျွန်တော်တုံးဖြန်းရတဲ့အခါမှာအဆင်ပြေတာမျိုးတွေအများကြီးရှိတတ်ပါတယ်အဲ့တော့ကျွန်တော်ကနေပြီးတော့ဒီဗီဒီယိုမှာခဲတံကိုရှေ့လုတာနဲ့ပတ်သက်ပြီးတော့ဒုဟန်ထုံနေပြီးတော့တတိထားမယ့်အချက်တွေကိုအများကြီးရှင်းပြပြမှာဖြစ်တဲ့အတွက်တင်ကခဲပကြီးရေးဆွဲနေတဲ့သူတယောက်ဆိုရင်ဒီဗီဒီယိုကိုဆုံးအောင်လာကြည့်ပေးဖို့ဖိတ်ခေါ်ပါတယ်โอเคကျွန်တော်တို့ဒီခဲတံကိုရှေ့လုတဲ့နေရာမှာပေါ့เนาะရှေ့တဲ့နေရာမှာအရင်တော့အစပြီးတော့ကျွန်တော်ကနေပြီးတော့ဒီမလုတ်သိမ့်တဲ့အချက်တွေပေါ့နော်ဒုံအရာနေပြီးတော့စပြီးတော့ရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ခေါင်းနေတွေပါတစ်ခါတက်ခေါင်းနော်ဒုံဒါမလုတ်သိမ့်တဲ့အချက်တွေပေါ့နော်အဲ့တော့အရင်ဆုံးမှာနံပါတ်1အချက်အနေနဲ့ဘာခဲတံကိုကျွန်တော်တို့ရှိတ်ကိုဘယ်လိုမျိုးမလုတ်ရဘူးလဲဆိုတာကိုစပြီးတော့ရှင်းပြပေးပါမယ်အဲ့တော့မှားနေတယ်တော်တော်များမှားနေတာပေါ့နော်ခဲတံကိုကျွန်တော်တို့ဒီအရင်ကနေကင်တယ်ပေါ့နော်အရင်ကနေကင်ပြီးတော့ခဲတံကိုကျွန်တော်ဒီမှာရှိတ်တဲ့အခါမှာအရန်ဖိတာပေါ့နော်အရန်ဖိတာအရန်ဖိတာပေါ့နော်ကျွန်တော်အရင်တော့ပထမဆုံးကျွန်တော်တို့ပထမဆုံးလေယာဉ်ကိုစပြီးတော့ထည့်တဲ့အခါမှာခဲတံကိုအရင်သွားပြီးတော့ဖိပြီးတော့ရှိတ်လို့မရပါဘူးအဲ့အချိန်မှာကျွန်တော်တို့ကဒီခဲတံကကျွန်တော်တို့ဖိတဲ့အခါမှာအောက်ကစာရွက်သားကကျွန်တော်တို့မိုးရမ်းရွာလို့ပွနေတဲ့အချိန်မျိုးဆိုရင်စာရွက်သားတွေကိုကျွန်တော်တို့ခဲတံမြင်းချောင်းတွေကနစ်ဝင်သွားပြီးတော့အဲ့မှာမြင်းချောင်းကြီးပေါ်ပြီးတော့အကြောင်းအကျဉ်းတွေဖြစ်နေပါလိမ့်မယ်ပြီးတော့ကျွန်တော်တို့ဒီဘလန်ဒါကိုတုံးမယ်ကျွန်တော်တို့တုံးဖြန့်တဲ့အခါမှာလေဒီမှာအဲ့ဒီအကြောင်းတွေကကျွန်တော်တို့ဘလို့ပဲဖိပြီးတော့ဖြန့်ဖြန့်လုံးဝမပြောက်တော့ဒီတအကြောင်းအကျဉ်းတွေပဲထင်နေပါလိမ့်မယ်ဒါကကျွန်တော်ပထမဆုံးမှားတဲ့အချက်ပေါ့နော်။ Okay ကျွန်တော်တို့ဒုတိယမှာကျွန်တော်တို့မှားတဲ့အချက်ကိုထပ်ပြီးတော့ရှင်းပြပေးပါမယ်။အဲ့တော့ဒုတိယမှာကျွန်တော်တို့မှားတဲ့ချက်ကကျွန်တော်တို့ခဲတံကိုရှိတ်လုတဲ့အခါမှာကျွန်တော်တို့ခဲတံကင်ထားတဲ့လက်ဟန်နေတာမှန်တယ်။ကျွန်တော်နောက်ကနေဆုပ်ခိုင်းထားတယ်။ဒါပေမဲ့ကျွန်တော်တို့ရှိတ်တဲ့အခါမှာကျွန်တော်ဒီမှာငင်းချောင်းတွေလို့အရင်ကြီးကွဲထွက်သွားတာ။ဒီလိုငင်းချောင်းတွေကွဲနေရပါတော့နော်။အဲ့လိုငင်းချောင်းတွေအရင်ကွဲနေတာ။ဒါမျိုးဆိုရင်ကျွန်တော်တို့ကတုံးပြန်ပြီးတော့ဖြန့်တဲ့အခါမှာကျွန်တော်အဲ့ငင်းချောင်းတွေကကွဲတယ်ပြီးတော့ကျွန်တော်တို့ဒီမှာပြန်ပြီးတော့ဖြန့်ပေးမယ်အဲ့မြင်းချောင်းတွေကတစ်ခုနဲ့တစ်ခုကပျောက်လဲပျောက်မသွားဘူးဆက်လဲဆက်မသွားဘူးဒီတိုင်းပဲမြင်းချောင်းအချောင်းလိုက်ကြီးတွေဖြစ်နေပါလိမ့်မယ်မြင်းချောင်းလိုက်ဖြစ်နေပါလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ဒီမှာတုံးဖြန့်တဲ့ခါမှာတုံးကညင်ညင်လေးထွက်လာမှာမဟုတ်တော့ပါဘူးโอเคနောက်တစ်ခုနံပါတ်3မှားတဲ့ချက်နံပါတ်3မှားတဲ့ချက်ကကျွန်တော်တို့ဒီမှာခဲတံကင်ထားရလဲမှန်တယ်ကျွန်တော်တို့ဒီမှာခဲတံဆောင်းထားရလဲလက်ဟန်နေထားရလဲမှန်တယ်ကျွန်တော်ရှိတ်တဲ့ခါမှာလဲကျွန်တော်ဒီမှာမြင်းချောင်းကိုပူးနေအောင်ရှိတ်တယ်နော်ရှိတ်တာလုံးဝညီရဲ့မြင်းချောင်းပူးနေအောင်ရှိတ်တယ်တုံးကတော့ကျွန်တော်တို့ဒီမှာစပြီးရွှေ့တဲ့ခါမှာတော့လုံးဝညီသွားပါတယ်။ဒါပေမဲ့ကျွန်တော်ဘလန်ဒါတုံးတဲ့အချိန်မှာစပြီးတကားပါလား။ဘလန်ဒါတုံးတဲ့အချိန်မှာကျွန်တော်ဘလန်ဒါကြီးကိုကျွန်တော်ဒီထိတ်မှပါတဲ့ဒီအချုံကြီးနဲ့ဒီလိုထောက်ပြီးတော့ဒီလိုကြီးဘလန်ဒါကြီးကိုကျွန်တော်တို့ဒီလိုထောင်ပြီးတော့ဒီလိုထောင်ပြီးတော့အတကုံကြီးလိုဆွဲတာလေပေါ့နော်။အဲ့တော့ကျွန်တော်အဲ့လိုမျိုးဆိုရင်ကျွန်တော်တို့ဒီမှာဘလန်ဒါထိတ်ကကျွန်တော်တို့ဒီမှာအမဲအမဲအကွက်တွေကဒီမှာလာထင်ပြီးတော့တုံးဖြန့်တဲ့ခါမှာတုံးကညီလေးထမှာမဟုတ်တော့ပါဘူး။ဒါကကျွန်တော်တို့မှားတဲ့အချက်လေးပေါ့နော်။โอเคကျွန်တော်တို့ဒီမှာအဲ့တော့ခဲတံကိုကျွန်တော်တို့ဘယ်လိုမျိုးတုံးကိုချောချောလေးရအောင်ဘယ်လိုမျိုးရှိရမလဲဆိုတာကိုစပြီးတော့ရှင်းပြပေးပါမယ်။အဲ့တော့ဒါကကျွန်တော်တို့ဒီမှာဒူပေါ့နော်လောက်ရမယ့်ချက်တွေပေါ့။အဲ့တော့ဒါသူကတော့ရိုးရှင်းလေးပါ။အကောင်းဆုံးတက်နိုင်ဆုံးကခဲတံကိုကျွန်တော်တို့ဒီမှာတဝက်နောက်ကတဝက်ပေါ့နော်ခဲတံတဝက်ဒါမှမဟုတ်တဝက်နောက်ကဆုပ်ပြီးတော့ခိုင်း။ကျွန်တော်ကဒီမှာတဝက်လောက်ကနေပုံမှန်ခိုင်းပါတယ်။တုံးဖြန့်တော့မယ်ဆိုရင်ပြီးသွားရင်ကျွန်တော်တို့ခဲတံပေါ်မှာဖိထားတဲ့လက်ကက်ဖိရရှိတယ်။အဲ့တော့ကျွန်တော်အဲ့ဒီလက်ကက်ဖိရပရက်ရှာပေါ့နော်။အဲ့ဒီလက်ကက်ဖိရကိုကျွန်တော်တို့ကအရင်သွားပြီးတော့ပထမဆုံးစပြီးတော့လေယာပေါ့နော်။လေယာတစ်ထပ်မှာပထမဆုံးစပြီးတော့ဖြန့်တဲ့တုံးမှာသွားပြီးတော့အရင်ဖိလို့မရပါဘူး။အရင်ဖိရဆိုရင်ကျွန်တော်တို့ဒီမှာတုံးနေရကျွန်တော်ခုနကဒီမှာပြောခဲ့သလိုအထဲကိုစားရတဲ့အထဲကိုနေမြင်းချောင်းတွေပေါ်နေလိမ့်မယ်။အဲ့တော့ဆက်စားခြင်းမှာဆိုရင်ကျွန်တော်တို့လက်ကတဝက်ကနေဆုပ်ခိုင်းထားမယ်။ပြီးသွားရင်ကျွန်တော်တို့ဒီမှာရွရွလေးနဲ့ပပလေးကြွကြွလေးနော်ဖိလည်းမဖိဘူးကျွန်တော်အရင်ဖော့ထားဆိုလည်းမဖော့ဘူးနော်မဖိမဖော့လေးပေါ့အဲ့ဒီနေထားမှာရှိတာကအကောင်းဆုံးဖြစ်ပါလိမ့်မယ်တော့ပြောချင်တာကျွန်တော်လူမျိုးပါဒါဆိုရင်ကျွန်တော်တို့ဒီမှာတုံးကကျွန်တော်တို့မှာမှိတ်မှိန်လေးနဲ့ကျွန်တော်တို့ညီလေးထွက်နေပါလိမ့်မယ်အဲအကဲကိုကဒါပထမဆုံးလေယာဖြစ်တယ်နောက်ထပ်ကျွန်တော်တို့ကထပ်ပြီးတော့နှက်ချင်တယ်ဆိုရင်လေကျွန်တော်အဲ့မှာချိန်မယ်ချိန်ပြီးကျွန်တော်တို့ဒီမှာတုံးဖြန့်မယ်ဖြန့်ပြီးကျွန်တော်အဲ့ပေါ်မှာထပ်ပြီးတော့နောက်ထပ်တလေယာအဲ့တိုင်းလေးပဲထပ်ပြီးတော့ကျွန်တော်တို့ဖြည်းဖြည်းချင်းပုံမှန်လေးပဲရှိတ်ပြီးတော့
တပ်ပြီပါဒါဆိုကျွန်တော်တို့လိုအပ်ကိုလိုချင်တဲ့တုံးအောင်ကိုဖြည်းဖြည်းချင်းရလာပါလိမ့်မယ်အဓိကကျွန်တော်တို့ဒီမှာရှိတ်တွေမှာစကားပြောတာကျွန်တော်လေယာရဲစကားပြောပါတယ်အဲလေယာတစ်ခုချင်းထပ်သွားတာတွေကကျွန်တော်အရန်အရေးကြီးပါတယ်အဲ့မှာကျွန်တော်တို့မှားဝါလို့မပြောမှားဝါလိုက်ဆိုရင်ကျွန်တော်တို့ကအဲ့မှာကျွန်တော်တို့တုံးအောင်ကကျွန်တော်လိုချင်တဲ့အောင်ကိုမရတာမျိုးတွေဒါမှမဟုတ်ပို့ပြီးတော့ရှင်းသွားမျိုးတွေဖြစ်တတ်ပါတယ်ဟုတ်ကဲ့ဒါပထမဆုံးအချက်ပေါ့နော်ပထမဆုံးကျွန်တော်လုပ်ရမယ့်ချက်နောက်တစ်ခုကကျွန်တော်တို့နောက်တစ်ခုလုပ်ရမယ့်ချက်ကကျွန်တော်တို့ဒီမှာလက်ကက်အဖိဖို့ပေါ့နော်အဲ့တော့ကျွန်တော်တို့တချို့တုံးတွေကကျွန်တော်တို့အပြည့်မဟုတ်ဘူးကျွန်တော်တို့ဒီမှာဟိုလင်းအာနေပြီးတော့မှောင်အာနေပြီးတော့ကျွန်တော်လင်းသွားတယ်လင်းရတယ်ပြီးတော့မှောင်သွားတယ်ပေါ့နော်ကျွန်တော်အဲ့လိုမျိုးတုံးတွေကြာဘယ်လိုမျိုးရှိမလဲအဲ့တော့ကျွန်တော်အရင်ဆုံးမှာကျွန်တော်ခဏခဏတိုင်းမှာကျွန်တော်ပြောခဲ့လိုပဲဒီမှာလက်ကိုကျွန်တော်ဒီမှာဆောင်းမယ်ကျွန်တော်ပုံမှန်မဖိမဖို့လေးပဲသွားမယ်ဆိုတော့ဒါပုံမှန်ရှိသွားတယ်ပေါ့နော်ရှိသွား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 တယ်โอเคကျွန်တော်တို့ကဒီမှာတုံးနေရကျွန်တော်တို့အပေါ်ပိုင်းကကျွန်တော်အခုကနေပြောဒီအမောင်းနေပြောအလင်းကိုသွားမှာပေါ့နော်ကျွန်တော်အပေါ်ဘက်ကမှောင်နေဆိုရင်ကျွန်တော်ဒီမှာအနယ်လေးထပ်ပြီးတော့လေယာထပ်ပြီးတော့အရှိတ်ကိုထပ်ပြီးသွားလိုက်ပါပင်လက်ကိုကျွန်တော်တို့မတိပတာလေးဖြည်းဖြည်းချင်းပြန်ပြီးတော့ဖော့ယူလိုက်ပြီးဆိုရင်လည်းကျွန်တော်ဒီမှာအောက်ဘက်ကပြန်ပြီးတော့ကျွန်တော်တုံးအောင်ကပြန်ပြီးတော့ဖြတ်သွားပါလိမ့်မယ်ဒါကကျွန်တော်တို့ဒီမှာကျွန်တော်တို့တုံးကအမောင်းကနေပြီးတော့အလင်းကိုပြန်သွားတာပေါ့โอเคအဲကြောင့်ကျွန်တော်တို့မျိုးလေယာနဲ့တက်မတက်ချင်ဘူးတစ်ထက်တည်းပဲသွားချင်တယ်ဆိုလည်းရတယ်ကျွန်တော်ဒီမှာခဲတံကိုကျွန်တော်အရင်နေရအရင်စပြီးရှိတဲ့လေယာမှာစပြီးရှိတဲ့နေရာမှာကျွန်တော်နည်းနည်းလေးဖိထားလိုက်နည်းနည်းလေးမသိမသားလေးပဲဖိထားဖိထားပြီးကျွန်တော်တို့ဒီမှာလက်ကိုဖိဖိဖိရနေပြီးတော့ကျွန်တော်လက်ကိုမသိမသားလေးဖိဖိချင်းဖော့ပြီးတော့ဖိဖိချင်းဖော့ပြီးတော့ယူသွားလိုက်ရပါတယ်ဒါတော့ကျွန်တော်တို့မတူညီတဲ့ပုံစံသုံးမျိုးပေါ့နော်ကိုကဒါပထမဆုံးကကျွန်တော်တို့ဒီမှာလက်ကိုလက်ဟန်နေထားနေကျွန်တော်တို့ဒီမှာဘယ်လိုမျိုးလုပ်ရမလဲဆော်ပြပြတာဒါဒုတိယမြောက်ကကျွန်တော်တို့အလင်းအနေမောင်းသွားတယ်အလင်းအနေမောင်းသွားမှကျွန်တော်လေယာဉ်နဲ့ထပ်သွားတယ်ကျွန်တော်နောက်တဲ့တတိယမြောက်တစ်ခုကကျွန်တော်တို့တခါတည်းကျွန်တော်တို့ဒီမှာဖိအားနေပြီးတော့ဖော်ပြသွားတယ်အဓိကကျွန်တော်ရှိတဲ့နေရာမှာလက်ကဲ့ဖိအားဖော်အားလည်းအရန်စကားပြောပါတယ်ကျွန်တော်ကလည်းပြောခဲ့လို့ပဲဒီမှာအရန်ဖိသွားတဲ့ခါမျိုးဆိုရင်မင်းနောက်နေအရန်ထင်နေလိမ့်မယ်ပြီးတော့ကျွန်တော်တို့ဒီမှာတုံးနေရဖြန့်အောင်ဆင်ပြေဖြစ်ကုန်လိမ့်မယ်အဲ့တော့ကျွန်တော်တို့လောက်ရမယ့်ချက်ကမှတ်ရမယ့်ချက်ကဘာလဲဆိုရင်အရန်သွားပြီးတော့ဖိလို့မရဘူးပထမဆုံးလေယာဉ်မှာအရန်ဖိလို့မရဘူးတော့လေယာဉ်လေကျွန်တော်၃ခု၄ခုလောက်မှဖိတာကိစ္စမရှိဘူးကိုကနှက်ရှင်တို့ဖိတယ်5ပြီတို့6ပြီတို့8ပြီတို့သုံးပြီတို့ဖိတယ်ပေါ့နော်အဲ့ဒါအတိတ်ကိစ္စမရှိဘူးအောက်မှာလေယာဉ်လေးခံပြီးသားပထမဆုံးလေယာဉ်မှာကျွန်တော်တို့စပြီးတော့ကျွန်တော်တုံးအနုနုလေးပေါ့နော်ကျွန်တော်1 2 3 4 5အဲ့လောက်ထိတုံးနံပါတ်တွေကိုထည့်တဲ့အခါမှာဆိုရင်ကျွန်တော်ခဲတံကိုအရင်သွားပြီးတော့ဖိပြီးတော့ခြေလို့မရပါဘူးကျွန်တော်နံပါတ်1တုံးအောင်ထည့်မယ်ဆိုရင်လက်ကိုလုံးဝဖော့ပေါ်လေးထားပြီးတော့ရှိမ့်မယ်အဲနံပါတ်3လောက်တုံးအောင်ထည့်မယ်ဆိုရင်လက်ကိုဖော့ပြီးတော့ရှိမ့်မယ်ပြီးတော့နောက်တစ်ခါထပ်ပြီးတော့တုံးဖြန့်မယ်ဖြန့်ပြီးပေါ်နောက်တစ်ခါထပ်ပြီးတော့ရှိမ့်မယ်အဲ့လိုမျိုးသွားတာကကျွန်တော်တို့ပို့ပြီးတော့ဆင်ပြေပါလိမ့်မယ်အဲ့တော့ဒါကြောင့်မဟုတ်လို့ကျွန်တော်တို့အဓိကကမှတ်ရမယ့်ဟာကခဲတံကိုအရင်မဖိနဲ့ပြီးတော့ကျွန်တော်ခဲတံကိုအရင်နားနေပြီးဘတော်မှသွားပြီးမကင်ပါနဲ့တုံးဖြတ်တော့မယ်ဆိုရင်တုံးချေတော့မယ်ဆိုရင်ခဲတံကိုရှိတ်မယ်ဆိုရင်ပေါ့နော်ကျွန်တော်ခဲတံကိုဒီမှာတဝက်လောက်ကနေပြီးတော့ကင်ထားပြပါဒါကအကောင်းဆုံးဖြစ်ပါလိမ့်မယ်အဲ့တော့ခဲတံတဝက်လောက်ကကင်ထားပါပြီးတော့ကျွန်တော်တို့ဒီမှာလက်ကိုကျွန်တော်45ဒီဂရီဆောင်းထားပါဒီလိုမျိုးသွားပြီးတော့လေခဲတံကိုတော့တဝက်ကနေပါဆုပ်ကင်ထားပါတယ်ဒီမျိုးခဲတံကိုသွားပြီးတော့ထောင်ပြီးတော့ဖြန့်ရင်ကျွန်တော်ခဲတံထိတ်ကအချုံနဲ့သွားကြရင်နင်းချောင်းတွေပေါ်နေပါလိမ့်မယ်နော်ဒါကတော့ကျွန်တော်တို့ဒီလုတ်တင်တာလေးမလုတ်တင်တာလေးကိုရှင်းပြပေးတာပါအဲ့တော့ကျွန်တော်ဒီမှာကမလုတ်တင်တာလေးလုတ်တင်တာကိုတီးပြီးသားပြီဆိုရင်တော့ကိုကနေပြီးတော့မှားနေတဲ့ချက်ကိုရှင်းရင်လည်းပြင်လို့ရပါတယ်ဒါကကျွန်တော်တို့ရဲ့အမြင်ကျွန်တော်လက်ရှိတုံးနေတဲ့ပုံစံပေါ့နော်အဲ့တော့ကျွန်တော်လေယာဉ်လေးဘယ်လောက်ပဲများများကျွန်တော်ရှိတ်ကတော့ဒီတိုင်းပါပဲဥပမာဆိုရင်ဗျာကျွန်တော်ဒီမှာရှိတ်တယ်ပေါ့နော်โอเคအောင်ကျွန်တော်ရှိတ်လုပ်ပါတယ်ပြေကြောဒီမှာတုံးဖြန့်တယ်ပေါ့နော်ဘလန်ဒါကိုတုံးမယ်တုံးဖြန့်လိုက်မယ်မယ်ကျွန်တော်တို့ဒီမှာရှိတ်ထားတာကျွန်တော်တို့ကအရင်မဖိတာဖြစ်တဲ့အတွက်ကျွန်တော်တုံးဖြန့်တဲ့အခါမှာတုံးကသူ့အတူမှော့မှော့လေးပြန်ပြီးတော့ထွက်သွားလိမ့်မယ်အဓိကကျွန်တော်မြင်းညောင်းနေမပေါ်သေးနဲ့ဗျာမြင်းညောင်းနေပေါ်နေဘလို့မှဆင်မပြေဘူးမြင်းညောင်းနေပေါ်နေရမျိုးဆိုရင်တုံးကအဲ့လိုမျိုးအထဲမှာမြင်းညောင်းလက်ကြီးတွေပေါ်နေတာမျိုးပြီးတော့ကျွန်တော်အကွက်ကွက်တွေဖြစ်နေမှာဆိုရင်ဘလို့မှကြည့်ရတာမကောင်းမြင်းညောင်းအပြီးတော့ကျွန်တော်ထပ်ပြီးတော့နှက်ချင်တယ်ဆိုတော့မှနောက်တစ်ခါထပ်ပြီးတော့အဲ့ပေါ်မှာထပ်ပြီးတော့ရှိတ်မထပ်ပြီးတော့ရှိအဲ့လိုမျိုးလေယာရင်းတလေယာချင်းသွားပေါ့တလေယာတစ်ခုလေယာတစ်ခုတည်းကိုကျွန်တော်တို့ကလိုချင်တဲ့တုံးရောင်ကိုတစ်ချက်တည်းတစ်ခါတည်းရှိတာလည်းဆိုင်အဲ့လိုမျိုးလေယာနှစ်ခုသုံးခုသွားတာကပို့ပြီးအဆင်ပြေပါလိမ့်မယ်အဲ့လိုလေယာနှစ်ခုသုံးခုသွားဖို့လည်းကျွန်တော်တို့ရှိတ်ကလည်းအဲ့လိုမျိုးအများနဲ့ကျွန်တော်တို့တစ်ခုပြီးတစ်ခုပေါ်မှာထပ်ထပ်ပြီးတော့ရှိတ်တာပို့ပြီးတော့ကုတ်တက်ပို့ကောင်းပါလိမ့်မယ်တုံးလဲထွက်လာတဲ့အခါမှာချော့ချော့လေးဖြစ်နေပါလိမ့်မယ်ဒါကကျွန်တော်တို့တူးပြီးမှလို့အကယ်ကျွန်တော်စကင်တုံးတွေပါထည့်တဲ့အခါမှာဒီ portrait ပေါ့နော် portrait စကင်တုံးထည့်တဲ့အခါမှာဆိုရင်ကျွန်တော်ကဒီတူးပြီးလုံးဝအဲ့လောက်ထိမတုံးကျွန်တော် age နော် 4H 6H အဲ့လိုမျိုးပေါ့နော်အဲ H series ကနေစပြီးသွားတယ်ပေါ့နော် 6H ပြီးသွားရင် 4H ပြီးသွားရင် H ပြီးသွားရင် HP အဲ့လိုမျိုး layer ကျွန်တော်တို့ဒီမှာဒီတုံးတစ်ခုတည်းပေါ်မှာအဲ့လိုမျိုး၄ချောင်းလောက်ထပ်ပြီးတော့ layer ဖြန့်တဲ့အခါမှာဆိုရင်ရှိတ်လုပ်ပြီးဖြန့်တဲ့အခါမှာဆိုရင်တုံးတွေကပို့ပြီးတော့ညင်နေပါလိမ့်မယ်နော်အဲ့
เนาะเอาကျွန်တော်တို့ဒီမှာဒီနေ့ကကျွန်တော်တို့ဒီမှာခဲတံကိုအဲရှေ့တံနဲ့ပတ်သက်ပြီးတော့လှမ်းနေထားရေကျွန်တော်မှားနေတာတွေနဲ့ကျွန်တော်တို့ဒီမှန်အောင်ဘယ်လိုမျိုးလေ့ကျင့်မယ်ဆိုတာကိုရှင်းပြပေးတာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီမှာကြည့်ပြီးတော့ကိုမှားနေတဲ့ချက်တွေရှင်းရင်လည်းပြင်လို့ရပါတယ်အဲပြင်ရမယ်လို့မဆိုလို့ဘူးအဲကိုကြိုက်မှပြင်မကြိုက်ရင်လည်းမပြင်လို့ရပါတယ်ဒါကျွန်တော်တို့ရဲ့အမြင်ဖြစ်တဲ့အတွက်အကုန်လုံးလိုက်ပြီးတော့လုပ်ပါလို့တိုက်တွန်းပါဘူးအဲဒါပေမဲ့ကျွန်တော်ရဲ့ဒီအဲရှိတာနဲ့ပတ်သက်ပြီးတော့ဘူဒ္ဓတာတစ်ခုရပါဆိုရင်ကျင့်နေပါတယ်ဗီဒီယိုကိုကြည့်ပြီးသွားပြီဆိုရင်တော့အတင်းအတွက်ကတစ်ခုခုအသုံးဝင်မှာဆိုတော့အများကြီးမျှော်လင့်ပါတယ်အဲတော့နှောက်လိုက်နှောက်လိုက်မှာကျွန်တော် page ကနေပြီးတော့ကဲပကြီးနဲ့ပတ်သက်တဲ့ဗီဒီယိုတွေပြီးတော့ချူရိုရီယယ်တွေဒူးအန်တုံတွေကိုအများကြီးတင်မှာဖြစ်တဲ့အတွက်ကျွန်တော် page ကို like and follow လုပ်ထားပေးဖို့မျှော်လင့်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်